Jisoo Khong Khwa, ngwa minya sani chay ngaa lo, ngwa nye gama di kwa hiwa maa lisu zan tiwa ngaa lo. Lisu shi ngaa si lisu ngwa cho bhenya zan li shi ngaa lo. Abasa ama nye vasami yisoo ngaa wa, ama kwa che gama di kwa vasami yi tiya ngaa. Ngwa nu nye zan nye maa jisoo nye, baba mama sho ta maa jisoo nye nye zan nye maa cho shi ngaa ngaa, cho shi maa kwa bhi ngwa nye na wa tiwa maa zamu vu ngaa lo. Jema aku lesi lokai ni alau karo, si ni tu uba. Jema aro adi karo, amu tu mina keli tengi ekunyi wo. Lain pasang ni ni lupa de. Tui jenai Development Foundation ma legal advice apa lain pasang ni ni de. Jema jambi dah aro, natau tu sel lah wa jambi de. Di macam nata kurungan ni, jambi kebar ni. Jambi ro, jema si ni alau ten alau de. Aga ni biro aku si ni. Low ni lah, mana? Seni, kena ni seni tema si babi. Adi kalau zaman ro ambil tu mina keli tenggi, kau ni ulai pasang ni lupa deh. Tengi lo lo ada si ni, zaman aku satu ibu ro, cai sa kau ni tau ni mana? Okay, zaman Mrs Union Om ni mah, tu dalam saya nanti tengok wenyau sembian kebar deh. Di wenyau sembian ni ada adi kalau cai kalau zaman lewat napa deh. Bi alok kan le, eh cuman ane li an ni lor li, ane wenyau sembian ni, adi kalau cuman cakap aje nara, ambil tu mitu ha, kau ye bono jeman cedui, kau ye asuhan sahdu go, topo pangkun si le, alok ama be mahobu, ibu kisah tema be tawel lele, lo ni ame ham mahobu, ambil tu mitu yang ye, go ibu kisah ni be kanta thalo meja bu, no ambil tu mitu yang ma. ตัวเองสอนภาษาชีดาวทุกพอไปคุณชีเอสว่าโอ้ปีอาตาเช่นเราจะมาปีอาตาเช่นเราบอกเนาะจะมาตัวเองเช่นเป็นแค่เช่นเช่นบาร์เลยไอ้ที่บอกมาจะมาอย่างชีเคเร่สู้ดีจารองงานสู้ยาบาร์เลยปัตมาตัวสู้จารอง best event government award บอกเนาะนอกจากคุณจารอง best talent award yang le, nampak kujaro internet popular award yang le, biro 2019 Mrs Union Om Jemaya winna, bono crown winna, yang si bale, di organ Mrs Union Om Jema organisation le jema aku twelok dom elok dom yang si bale, jema le jema tida masih le bono, jema muiya mi masih le, ambil tu video, jema le tui kacanari le si le, jema di Mrs. Buari juga, no, cuma lupa le season hari, biro cuma kan le pemulih lah biro, no, di Mrs. ne pada deh hari pemulih lah biro, di negara ya cahdi dua yang champion pula le, cuma season hari apa deh, di Mrs. cuma season me Buari jalan di organisation le cek sebiro, lama Buari jalan di kena lapai, silapai, lama lupa me, no, cuma dua yang champion mah, lo silapai lama, dua yang champion cuma apa deh. Mrs. Buari, bono, miala lah, lawat dek ro, kau ni nak kenapa? Dah ro joso ya macam apa le? Miala tu lo le, ayi tu si pula lo lah, bono. Mrs. Tiaw kau dek ro, Mrs. si pula ayi cene miaji lo bale, lo le semasa Mrs. Tiaw mah ayi cene kah beauty si me, body si me, brain bono. Eh, tema brain kau ro, adi kau ro, cuma ro temen le, bahasa di brain kau ni amu tu mitu kah, tu belu lapau ni me. Tu bawa mah belu temyang ni mesua tua senja biru tua pensen doa mah mulu li. Jadi cuma Mrs Boy miala ni cuma joso le, tahukan le, dah memeh pobi di organisation dia le, aye cenci a aye tu si le Mrs Kang ni hobo no, yui cie pula cuma biasa mah le. Cuma kalau di Transgender and Development Foundation mah legal advice. Saat tu ni le, lagi pasang yang ni le, cuma ro di tway yang aro adi karo, amu tu mina keli tengi kunyi lagi pasang yang deh, bono, entuh entah pakai ni ada ro di tengi mah day mood ni mah bono, adi kaya tiga sama ya biru, biru adu kongku kaya ada amu tu mina deh bo, adi pian leke sira, ro tu ro gosip bangsa yang ni tay sunyi biru, ro biye, tu ro tenai tapai bono, alau kaya ni yasih biru, bawa kau musa yati ni aw bono, dari cuma lo biru biye. Tepat malay, dia susu le, apa malay, cuma roga, dulu pegang ni, bono, lagi pasang dia biru, bono, tu lagi pasang dia biru, kunci pun bobi lagi, lo ni le, miaji le, cuma ro,
ဘောနော်ဒီဟာလောက်တောင်တော့2018ကတည်းကဆိုတော့ကျမတို့ဒီအစိုးတက်ဆိုင်ရအစိုးရနဲ့လည်းချိတ်ဆက်ပြီးတော့ဘောနော်ကျမတို့ကေတန်နိုင်ခဲ့တာတွေရှိတယ်အခုလည်းကေတန်ရမယ့်လူတွေလည်းအများကြီးရှိနေသေးပါတယ်ဟုတ်ကဲ့ကျမတို့ဒီအမျိုးသမီးအရေးတွေကလေးတငယ်တွေအရေးတွေလုံတဲ့နေရာမှာပေါ့နော်ဒီမိပြင်အခြေအနေရဲ့တကယ့်တည်င်းအမှန်ကိုရရှိဖို့ကျမတို့လိုအပ်တယ်လိုအပ်တဲ့အတွက်ပြည်သူတွေရဲ့ပူးပေါင်းမှုကတော့အဓိကအရေးပါတဲ့အခန်းကဒါမှပါဝင်နေတယ်အဲကျမတို့ကိုကျမတို့ရဲ့ mobilizer တွေတော့ရှိတယ်ကျမတို့ organization ဒါပေမဲ့တို့နဲ့လည်းမလုံလောက်ဘူးပေါ့เนาะတကယ်လို့ကိုယ့်ရဲ့ data မှာကိုယ့်ရဲ့ဘေးပတ်ဝန်းကျင်မှာဒီအမျိုးသမီးတူအကျန်းဖက်ခံရတာတို့ကလေးတငယ်တူပေါ့เนาะဒီလိုမျိုးလူအခွင့်အရေးတွေချိုးဖောက်ခံနေရတွေ့ရင်ကျမတို့ရဲ့ရုံးကိုဆက်တွေ့လို့ရပါတယ်ကျမနေတဆင့်လည်းဆက်တွေ့လို့ရပါတယ်အားလုံးကိုပူးပေါင်းပါဝင်ပေးဖို့လည်းဒီကနေဖိတ်ဖို့ချင်ပါတယ်ဟုတ်ကျမလိုက်ပါဆောင်ရွက်ပြီးတဲ့အမှုမှာတော့လေအဲကျမတိုက်ရောက်မှုကိုကြတော့ကျမကိုယ့်ကိုအမှုလာအပ်တဲ့အမှုကိုပေါ့နော်ဒီကိုလိုက်ပါဆောင်ရွက်နေတဲ့အမှုစိမ်မှုဆိုစိမ်မှုလုံးကိုကိုဘယ်လိုလုပ်ပြီးခဲ့လဲကိုရဲ့ပေါ့နော်ကိုရဲ့စိတ်ပေါ့ကိုရဲ့စိတ်နဲ့ပါတိုင်းတာလေစိတ်နဲ့တိုင်းတာလေဆိုတာကိုကျိန်းတ်မှုရှိရလားပေါ့နော်ကိုကျိန်းတ်မှုမရှိရင်တခြားလူတွေကလည်းကျိန်းတ်မှာမဟုတ်ဘူးပြောချင်တာတော့တူတက်အကျိုးရှိရလားတူတက်ဘယ်လိုမျိုးကောင်းမွန်တယ်လဲပေါ့ဒါတွေကိုကြည့်ရဲအတိကတော့ဒီကျမတို့ကတော့နစ်နာတူဖန်းနဲ့ယက်တည်တယ်တူတက်တရားများတာမှုရရှိအောင်ကျမတို့တောင်းဆိုပြီးတယ်ပြီးရင်တူလဲဒီလူအဖွဲ့စည်းမှာပေါ့နော်ပြန်ပြီးတော့ခေါင်းမော့ရင်ကော့ပြီးတော့အတက်ပြန်ရှင်နိုင်အောင်ထိပေါ့နော်ကျမတို့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာတွေကိုသူ့ကိုပြည့်ပြင်ပြောင်းလေးပြီးတယ်သူ့ကိုဆွေးနွေးပြီးတယ်ပြီးရင်ကျမတို့တက်နိုင်တလောက်ပေါ့နော်သူ့ကိုတနေတပိုင်းအလောက်ကန်ရရှိအောင်ပေါ့နော်ကျမတို့ထောက်ပံ့ပေးတာတွေလုပ်ပါတယ်ရှင်ဟုတ်ကဲ့ကျမကတေရောရှိနေတူဖြစ်တဲ့အတွက်ပေါ့နော်ကြမ်းကြမ်းတတန်ရက်တည်တဲ့ပေါ်ကနေ Mrs. တော့ပြိုင်တော့တကယ်ချင်းနေတော့အံ့ဩကြတယ်ဒါပေမဲ့ဒါကတော့ကျမရဲ့ခံယူချက်ကပေါ့နော်ဒီကျမ Mrs. တယောက်ဖြစ်လာခြင်းအားဖြင့်ကျမဒီလုံနေတဲ့အမျိုးသမီးရဲ့ခွင့်ရီးတွေကလေးတငယ်ခွင့်ရီးတွေကိုကျမပုံမတွင်ကြည်ဆိုလှုပ်ဆောင်နိုင်လို့ကျမယုံကြည်တယ်ဘာဖြစ်လို့လဲဆိုရင်ကျမ Mrs. တယောက်ဖြစ်ပြီဆိုရင်အာယုံဆိုင်မှုကမတူဘူးဥပမာတာမန်ရှိနေတယောက်ပြောနေတာနဲ့ဒီ Mrs. တယောက်ပြောနေတာလည်းမတူဘူးအဲကြောင့်ကျမလေတကယ်နာမည်ကြီးတဲ့စိတ်လေးတွေလည်းဒီအမျိုးသမီးတွေကလေးတငယ်အခွင့်အရေးတွေလုပ်တဲ့လူဆိုတော့ကျမအရန်ကြိုဆိုတယ်အရန်လဲဂုံယူတယ်။ဘာဖြစ်လို့လဲဆိုရင်ဒါကမတူဘူး။ကျမမှာဟပ်ပါဝါမရှိဘူး။ဒါပေမဲ့ဒါကတော့ကျမရဲ့တုံးတက်ချက်ပါဆော့ပါဝါဟပ်ပါဝါလည်းမလို့ချင်ပါဘူး။လို့လည်းမလို့ချင်ပါဘူး။တကယ်တော့ဆော့ပါဝါလေးပေါ့နော်။ဒါလေးတစ်ခုရသွားပြီဆိုရင်ကျမရဲ့ဒီအလောက်ကင်ကိုကျမပုံမတွင်တွင်ကြည်ကြည်လုံနိုင်မယ်။ပြီးရင်ကျမတခြားပေါ့နော်။တခြားမာတွေလည်းကျမတွားရောက်ရှင်ပြန်တဲ့အချိန်မှာသူတို့ဘလို့လုပ်တယ်လဲဆိုတာလေသူတို့နိုင်ငံနဲ့လည်းဘောနော်ချိတ်ဆက်ပြီးတော့ကိုယ့်နိုင်ငံကိုလည်းအကျိုးပြုနိုင်မဲ့ဟာတွေကျွန်မဆောင်ရွက်နိုင်မယ်လို့ယုံကြည်တယ်ဟုတ်ကဲ့ပါအကျမလီစုလူမျိုးတူအနေနဲ့ပြီးရင်အမျိုးသမီးတူအနေနဲ့ပေါ့နော်ပြီးရင်မြန်မာနိုင်ငံတူတူအနေနဲ့ပေါ့ပြီးရင်ကချင်လူမျိုးတူအနေနဲ့ပြောရမယ်ဆိုရင်တော့အမျိုးသမီးကိုပဲအဓိကပြောမယ်ပေါ့နော်အမျိုးသမီးတွေဟာအမျိုးသမီးတွေရဲ့အလောက်ကတော့ဒီအိမ်တွင်းအလောက်ကိစ္စတစ်ခုပဲမဟုတ်ဘူးအဲ့ဒါကိုလည်းအကန့်တ်မခံပါနဲ့ဘာဖြစ်လို့လဲဆိုရင်အမျိုးသမီးတွေရဲ့အလောက်တွေဟာအပြင်မှာအများကြီးရှိပါတယ်ဥပမာလွတ်တော်ထဲမှာဒီအပြင်မှာဒီနာမည်ကြီးတဲ့ celebrity အလောက်တွေမှာပြီးရင်ရုံးပိုင်းဆိုင်ရာတွေမှာပေါ့နော်အမျိုးသမီးတွေအတွက်အလောက်တွေနေရာအများကြီးရှိပါတယ်အဲ့နေရာကိုရအောင်တွားပါကိုလှုပ်ချင်တဲ့ကိုရဲ့အစွမ်းစားတွေကိုကိုမှရှိတဲ့အစွမ်းစားတွေကိုပေါ်ထုတ်ပြပါအဲလို့ကျွန်မအဓိကပြောချင်ပါလေယိုလီဆိုရှယ်အမာဘူးငိုင်းမီအမညာဇုံဘူးလာမပုဒ်တို့ယိုဇာနုဇာရှိဇာနုဘတာအလီဘီခူမူနာမာနီအလီဘီစုံနီချူကအလီဘီခူမူနာမာယွန်ဂျဲဇာဇနီဆူနီချူချွတ်ဇာကုနီချူချွတ်ဝဆာတဲလေဇူတီစနီယွန်ဂျဲဆေထူနာတာလိုအမညာအခုဒီလီဝူမူလာမဟဲ့ညင်ငါမပုဒ်တို့အခုယူရငါစနီချူကမီအဓိကနာနေအမယူဆူမာအဓိကငါလို့အမခုဘူးမမဂျန်ရဲ့ဂိုဟင်ခွန်ရဲ့ဂျမ်းမဖြော်လောင်းကိုအမခုဘူးမမမဂျန်ရဲ့ဂိုဟင်ခွန်နာနေဘဲမှာပါလားအိုလီကာမပုဒ်တော့အမညေဇန်စနီစနီဂျိုဆူဖြော်နာတာကိုဇာဇင်းစနီဘာမညေမီနစနီထိုတဲ့ဘဲမှာငါဝဆန်နီဂူတာမဂျာကိုနစနီယူဇာယူနူတဲ့အဲဒီစနီဂျူကဖာမြဲဇူနာတာအိုလီနမ်နီကိုမပုဒ်တော့အမေနေရှာမနာဇမ်ဇဘူးညဇာဇာတာတီထီဝမီယီဘာလာထန်ကျေယူလီဆူရှင်ရဝူလာငောဇမ်ဇာဇာဇာတရားမြတ်
majuanye yo lisu shiku kwa te amyata mu jolango zamu zabu de yo lisu pabu tovu somabu ajengabi uli lepe gogu sun tiwa ginama lepe gogu suni hovu mua banye yo lisu nye tini tiwa uli vumula mangalo manganye yo lisu shikwanye dasunye akudangu ma dasunye ashi ngabi masu uli diama amya jongo ma guli ngabi amu amu nao bai di natang da se nao bai kwa nani yo lisu ngabi di asoya ku kwa mi amya dialo suni josu ngabi amya jolo goma masu amu o ma tu de tiza yu nye itju gomu na mamni aku yu jama ngalo bibe ni shalo adika ro jama ro amyo tami ဒီကတော့ကျမတို့အမျိုးသမီးတွေဟာအပေါ်တော့မိခင်စိတ်ရှိတဲ့လူတွေဖြစ်တဲ့အတွက်ပေါ့နော်အဲဒီလိုမှာဒီအမျိုးသားတွေထက်အတေးစိတ်သုံးသက်စဉ်းစားနိုင်စွမ်းရှိရပေါ့နော်အဲဒီအမျိုးသမီးတွေငိမ့်ချမ်းရေးမှာပုံပေါ်ပါဝင်လာရင်ငိမ့်ချမ်းမှုတွေဖြစ်လာမယ်ငိမ့်ချမ်းမှုရှိမှပဲကျမတို့နိုင်ငံကတော့ဖွံ့ဖြိုးတိုးတက်မှုကိုတွားရမှာတွားနိုင်မှာဖြစ်တယ်ဖွံ့ဖြိုးတိုးတက်မှုတွေ